Hello, welcome to Tasco and you channel. I'm your channel manager, Joseph Library. Channel today, Pyobya me knowledge sharing ne. Takwa kurai dui jong ne yu knowledge sharing me solution. Channel nawo engineer. Mana ke mana nawo engineer shop lan me solution. Channel ru number 1 sa bi yo. Channel ru dui jong me ha di a. Alu mu yu ba ne. Alu mu yu ba ne. Channel အလုပ်ရွေးလို့မရဘူးဂျူနီယာတယောက်အနေနဲ့ကျွန်တော်တို့ရရအလုပ်မှာအရင်ဆုံးစဝင်မယ်စဝင်ပြီးတော့မှအတွေ့အကြုံရှာမယ်အဲ့ဒီထဲမှာကျွန်တော် recommend ပေးချင်တာကဘာမှစမလုပ်ရသေးခင်ကျွန်တော်တို့ high level certification တွေဒါမှမဟုတ် high level တင်နန်းတွေကိုမတက်ထားပါနဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ညောင်းနိုင်ငံဒီမှာရှိတဲ့ network industry မှာကဘယ်လိုမျိုးအနေထားရှိလဲဆိုလို့ရှိရင် ကျွန်တော်တို့no experience ဆိုလို့ရှိရင်ခေါ်နေတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီလုပ်ငန်းရဲ့သဘောသဘာဝတွေရတယ်အမြင်နဲ့ချိန်ချင်နေတယ်။ဘယ်ချိန်နေတာအခုမှတက်လာမဲ့လူမပြောနဲ့ကျွန်တော်တို့လုပ်နေတဲ့လူတောင်မှတစ်ခါတလေကြာရင်လမ်းပြောက်သွားတယ်။အဲ့လိုမျိုးကြောင့်ကျွန်တော်ကဘာမှပေကနာစပြီးတော့ဒီ industry ကိုရှောက်လမ်းမဲ့လူတယောက်အနေနဲ့ကျွန်တော်တို့ပြောချင်တာကအ experience ရှိမယ်နဲ့ high level တင်တာနဲ့ဥမတက်ပါနဲ့။နောက်တစ်ခုကကျွန်တော်တို့စိတ်ဝင်စားကျွန်တော် basically solution A+ ရှိမယ်ပြီးလို့ရှင်အန်နီရှိမယ်စစီအန်နီပေါ့စသည်ဖြင့်ပေါ့နော်။ဒီအန်နီရှိမယ်ဒီကောင်လေးတွေလောက်ရပြီဆိုရင်ပဲကျွန်တော်တို့ရရအလုပ်ကိုဝင်မှာရအလုပ်ဝင်ဆိုတာတော့ကျွန်တော်ဟိုခုနက hardware ပညာလောက်တာတော့တော်မလုပ်နဲ့ပေါ့နော်။အဓိကကျွန်တော်ပြောချင်တာကဒီ networking နဲ့ပတ်သက်တဲ့ဟို assign လုပ်မလားအားလုံးလို့ရှင် ISP လုပ်မလားအားလုံးလို့ရှင်လို့ရှင်နဲ့ ဒီကျွန်တော်တို့ vendor တွေရောင်းတဲ့ဟာတွေပါလေလို့ vendor တွေရောင်းတဲ့ကုမ္ပဏီတွေမှာကျွန်တော်လုပ်လာအဲဒါဆိုလို့ရှင်ဘယ် level junior level ထားပါတော့ညီမနိုင်ငံမှာဆိုလို့ရှင် assistant ပေါ့ assistant junior assistant level ကနေစဝင်မှာစဝင်ပြီးတော့အတွေ့အကြုံယူအယူနေနဲ့မှကျွန်တော်တို့ကလမ်းစာကိုတော့တွေ့မယ်လမ်းစာကိုတော့တွေ့ပြီးတော့ဘယ်လိုအနေထားမျိုးနေကျွန်တော်တို့ကို set ရှောက်ရင်ကောင်းမလဲဆိုတာမျိုးကိုတွေ့ပါလိမ့်မယ်နံပါတ် 3အနေနဲ့ကတော့ကျွန်တော်တို့ပုံသေးကားချက်ကြီးမတတ်မှတ်ထားပါနဲ့ကျွန်တော်တို့အလုပ်မှာလည်း junior တွေဝင်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့အများအတွေ့အားအခုကျွန်တော်တို့စာပါအားကျွန်တော်တို့ဟိုစာ routing and switching အားကျွန်တော်တို့ firewall security အားစသည်ဖြင့်ပေါ့နော်အမျိုးမျိုးဝင်လာကြတယ်အဲ့ဒါကဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ဟိုစာလုံးစာ တမအနေနဲ့ကဒီလိုမျိုးဟိုစဉ်းစားလိုက်တာအခုအတွက်စကုပ်ကို ပိုကျင်းသွားစေတယ် စကုပ်ကို ပိုကျင်းသွားစေတယ် အဲ့လိုမျိုးကျင်းသွားတဲ့အနေအထားမျိုးဆိုလို့ရှင်ကိုယ့်ရဲ့လောက်ရတဲ့ဟာနဲ့အခက်အခဲဖြစ်စေတယ် ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့အတွေ့အကြုံအရဆိုရင်ကျွန်တော်ကဘာမှန်းမသိဘဲနဲ့ကျွန်တော်က network ထဲ ဝင်လာခဲ့တာ network ထဲ ဝင်လာခဲ့ဆိုတာကျွန်တော်ရဲ့အစဆိုလို့ရှိရင်ကျွန်တော်က CDB တက်စင်ရဲ့အလုပ်ကိုစလုပ်ခဲ့ရပါတော့ CDB တက်လွန်ခဲ့တဲ့ 2015 မှာကျွန်တော်စပြီးတော့ CDB အလုပ်ကိုစပြီးတော့လုပ်ကိုင်းခဲ့တယ်။လုပ်ကိုင်းခဲ့တယ်ဆိုတာလည်းကျွန်တော်လမ်းနေဆောင်းပြောင်းနေတဲ့အချိန်မှာကျွန်တော်အတိတ်တယောက်ကိုဦးညီတောင်းပြီးတော့ဒီဝင်ခဲ့ပါတော့။ဝင်ခဲ့တဲ့အနေအထားအနေပြီးတော့အဲ့မှာကျွန်တော်တို့စပြီးတော့ CDB လုပ်တော့ဆိုလို့ရှင်အန်တလော့ကင်မရာပဲပေါ့နော်အန်တလော့ကင်မရာတွေဆင်ရတဲ့အချိန်မှာအန်တလော့ကင်မရာအနေပြီးတော့ကျွန်တော်တို့ IMI camera ပေါ်လာ IMI camera တွေကိုကျွန်တော်ဆင်ရတယ်ပေါ့နော်IMI camera တွေဆင်ရတဲ့အချိန်တွေမှာကျွန်တော်တို့ IMB ဆိုတဲ့ဟာကိုကျွန်တော်အရင်စိတ်ဝင်စားလာတယ်ဒါပေမဲ့နှောင်းငယ်အကြောင်းကျွန်တော်လုံးလုံးမသိသေးဘူးနော် CCTV ဆင်နေဆိုတာကျွန်တော်အဲ့တုန်းက level ကကျွန်တော်ကတူပေါက်တယ်လေကားထန်းတယ်ပြီးလို့ရှိရင် CCTV တန်းရေပေါက်တယ်ရေပေါက်တယ်မှတ်မိသေးတယ်အဲ့တော့ကျွန်တော်နှောင်းငယ်ကောင်တစ်ကောင်ရိုက်ဖို့တော်တော်ဟိုကဘာပြတ်တယ်လို့ဖြစ်နေခဲ့တယ် အဲ့တော့ဆိုပါတော့အဲ့တော့ကျွန်တော် A+ ရှင်းနေရှင်းမီနောက်မီဂျာတဲ့ကောင်နေဖြစ်ရှင်းမီနောက်မီဂျာတဲ့ကောင်ဆိုတော့ကျွန်တော်တို့ဟိုကဟို
저 ຈົ່ງຕັດນີ້ເຈົ້າຢູນິເວີສິຕີ້ຈູກໍຫນືຈາຈောင်းຕັດນີ້ເຊິ່ງກ້າລົງມາຈົ່ງເຮົາວ່າຕໍຕົງສູ່ເຮົາກາຍຫມູລະເອີຫນືວ່າແລ້ວຣິດເກມຫມົກແດ່ຈົ່ງເຮົາວ່າເຕັດສະຕາວາຕີນະສູ່ອະເວອະເວຈົ່ງເຮົາຫມັດແມ່ຍາສໍໂລຊິເອີທໍລີ້ອ້າຍມາຈົ່ງເຮົາມຽນຫມູແດ່ທີ່ໂຫສາມາວສ໌ດີສູ່ເອີປູລົງນີ້ແນ່ເບຊິເອີຊິດຕາມບໍ່ວິນໂດວໂອເອຊພີໂລວ່າໄອ້ໂ
ကျွန်တော်အဲ့မှာကျွန်တော်အမေရိကန်လာပေါ့အာလေးလာခြင်းနဲ့တင်ပေးပါလားအာညီလေးအမသေးနဲ့သူတို့လည်းအာသေးလို့ပေါ့နော်မအားသေးရဲ့ကျွန်တော်အော်ငါမရသေးဘူးဝင်โอเคအဲ့ဒါဆိုဆက်တနေ့ကျွန်တော်ကန်ကောင်းလေကျွန်တော်အခုအဲတက်ခဲ့တဲ့တန်တဲ့ပေါ့နော်ဝိုင်းစီဝိုင်းစီမှာကျွန်တော်ကနေပြီးတော့စီတီဗီကိုကျွန်တော်ကဖစ်စကယ်တော့ချိန်မိတာအလုံးဖစ်စကယ်တော့ချိန်မိရဲ့အချိန်မှာကျွန်တော်တွားပြီးတ
ကျွန်တော်တို့ကတော့နှစ်ဝက်ကိုနားမလဲဘူးဒါပေမဲ့ဒီလှုပ်ချင်စိတ်တစ်ခုတည်းနဲ့ပဲကျွန်တော်လုပ်ခဲ့တယ်ပေါ့နော်ဆိုတော့ကဂျူနီယာလေဗယ်ရဲ့စတိုရီ1လေးကိုကျွန်တော်ဒီအားလေးနဲ့လုပ်ဆက်ချင်ပါတယ်